တွေ့ရောလေကိုတော်မှသဘောကျလို့ share လိုက်တယ်လို့ပချင်းနဲ့အဲ့ကို ID လောက်တာနေရပတ်တိချက်သွားပြိတ္တရလည်းရေကောင်းတော့ပိတ်လိုက်ပါလားဆိုတော့လည်းရေကောင်းလာပိတ်ပေးခြင်းနဲ့ပေါ့နော်အော်ဒီရေကောင်းပိတ်လိုက်ပြီးွားတာမိကိုလည်းမိွားရေကောင်းပိတ်လိုက်ပြီးွားရတာပိတ်လို့ချလိုက်ပြီးဟုတ်တယ်ရေဗျာဒီကားလေးကတော့ဘူလည်းဇက်လေးကလည်းစမ်းတယ်ပေါ့နော်ပြီးတော့အဲ့လိုမျိုးအဲဟော်ရာကားလေးလည်းမရိုက်တာကြာပြီဆိုတော့တကယ်လည်းရှင်ခုံပါတယ်ဇက်ကလည်းတော်တော်လေးကောင်းလာဖြစ်တဲ့အတွက်တောင်းရင်ပြစ်တာပါရှင်အဲဒါတီးကတော့ဟိုပေါ့သူကလည်းဇက်အိမ်လေးကလည်းစမ်းနေပေါ့နော်ပြီးတော့နောက်တစ်ခုကကျတော့မပူးစုံနဲ့ပေါ့အဲမပူးစုံနဲ့ကရင်သွေးမှာအမားနဲ့ကအဲအဲ့အနောက်ပိုင်းမစုံပြစ်တော့ဘူးပေါ့နော်အခုလည်းဒီကောင်ကလည်းလို့တားမိနေနဲ့ပြန်စုံရမယ်အဲဒါမဲ့လို့အဲ့ဒီတုန်းကကာရိုက်တာနဲ့တော့မတူဘူးနှစ်ယောက်စလုံးတားမိရပေါ့နော်အဲဒီကားထဲမှာတော့အမေကလို့သမီးကိုနည်းနည်းစိုးမိုးတယ်ပေါ့အဲ့လိုမျိုးသမီးကိုအရင်အဲ့လိုအဲ control လုပ်ထားတဲ့ပုံစံမျိုးပေါ့အဲ့လိုလေးပေါ့နော်အမလည်းဟိုမတူညီတဲ့ character ဘိုးလည်းမတူညီတဲ့ character နဲ့တွေ့ရမှာပေါ့နော်ဟုတ်ဒီကားထဲမှာလည်းတားမိပဲဟုတ်တယ်ဒီကားထဲမှာလည်းတားမိပဲအဲဒီကားထဲမှာတော့အဓိကကိုထွန်းထွန်းပေါ့နော်အပေါ်နဲ့ကလည်းမဆုံးဖြစ်တာတော်တော်ကိုကြာပြီအဲဒီကိုဗစ်ရဲ့ဟိုအရှိပိုင်းမှာပဲနည်းနည်းဆုံးဖြစ်တာပေါ့ဒါပေမဲ့အကိုနဲ့တူတူချာချာကြီးတိဟိုမဆုံးခဲ့ရဘူးပေါ့နော်ပြီးတော့ကိုတင်မောင်ဆမ်းမင်းဝင်းအဲဒါကတော့ကိုအဲကိုတင်မောင်ဆမ်းမင်းဝင်းနဲ့ကတော့ပထမဦးဆုံးဒါတွေ့ဆုံခြင်းပေါ့လေအကိုကတော့ဘိုးရဲ့အဖေလုံးမှာပေါ့အဲကိုထွန်းကတော့ဘိုးရဲ့အဲမျိုးသားပေါ့နော်အဲ့လိုမျိုးလေးဆုံရမှာဆိုတော့ပြီးတော့အကုန်းကလည်းဝိုင်းရင်တရုတ်ဆောင်နေလည်းဖြစ်ကြတယ်အဲအားလုံးလည်းယူနီဗီတာတွေလည်းဖြစ်ကြတာဖြစ်တဲ့အတွက်အကောင်ဆုံးတော့ပုံပေါ်သွားမှာပါဟုတ်ဆိုမိုးရဲ့မေဆိုမိုးအဲဒီမှာစားတော့သူကလို့သဘောမတူတာအဲသဘောမတူတာပေါ့နော်သဘောမတူတာကိုမှလို့ကိုကလည်းလို့အချစ်ယူတောင်းပါလေးပေါ့အဲအဲ့ချိန်မှာလို့ဖြစ်ဖြစ်သွားတဲ့လို့ဟောရာဆက်ဆံလေးတွေအများကြီးပါပါအဲဒီပုံပြချင်းဒီဇလန်တွေလေးတက်နေရအောင်အားပေးတဲ့ပြိဿတ်တွေတယောက်ချင်းချင်းတော့ကျေးဇူးအများကြီးတင်ပါတယ်အဲအဓိကပထမဆုံးအပီဆိုဒ်1မှာလေဒီဒီပိုက်ပြည့်လေးထားသွားတယ်ပေါ့နော်အဲ့ဒါလည်းဒီအချိန်လေးအကြောင်းမျိုးကြောင့်ပေါ့အဲဘိုးရဲ့ဒီလှုပ်ရှားမှုနည်းနည်းမှန်မှန်တာလေးတွေပေါ့လေပြီးတော့အဲကတ်ကိုဆိုးချလိုက်တော့ကတ်ကနည်းနည်းကလားကားဆန်ပြီးရှည်သွားတာလေးပေါ့အဲ့လေးကအမှတ်တရပေါ့နော်အဲပြိဿတ်တွေဒီလိုမျိုးပြောကြရောလေအဲဘာမှမဖြစ်ပါဘူးလို့ပို့ပြီးတော့တော့မှဟုတ်ပျော်ပါတယ်သူတို့အဲ့လိုမျိုးကိုဆိုလို့ရှိရင်လည်းပြောပါပဲလေအဲ့ဒါသူတို့လေကိုတော်မှသဘောကျလို့ share လိုက်တယ်လို့ပချင်းနဲ့အဲ့ကို ID လောက်တာနဲ့ကပတ်တိချက်သွားတော့အမတရရဲ့အများကြီးပဲအဲအိုက်ဆလန်တွင်လေးကတော်တော်ဆိတ်ခဲ့ကြရတယ်သူကလေဟိုအေးနဲ့ငင်းနဲ့ကာရိုက်တာဖြစ်တဲ့အတွက်အာနည်းနည်း item မိုင်းလောက်အောင်မှာဟိုအစူလေးအပူလေးတွေကြနည်းနည်းဖွင့်ထုတ်ပြီးလောက်ရတာပေါ့နော်အေးနဲ့ငင်းနဲ့ကာရိုက်တာလေးတွေကြတော့အဲ့လိုမျိုးအာငင်းငင်းလေးတယောက်ဆောင်ကလည်းသူကလည်းအဲ့လိုမျိုးပညာရက်တစ်ခုပေါ့လေအဲ့လိုကိုယ့်အတွက်တော့လည်းတကားလုံးတိတိကျကျလေးတော့ဟိုအားလဲအားရခဲ့တယ်အာကြည်လက်ကြည်လက်ခဲ့ပေါ့ဟုတ်အရှိဒီကားလေးတွေမှာလည်းဇလန်းတွဲလေးတွေမှာလည်းဒီအဲ့ဒီကားထဲမှာပါတဲ့ character လေးတွေကိုပုံမှန်ပေးကြရပါတော့။အခုဒီကားထဲမှာလည်းဟိုအိမ်ကူကောင်မလေးသူ့ကိုဖြစ်ပေါ်တော့အဲ့လိုဒီသူကအရင်ဆင်းရဲတဲ့မိသားစုဆိုတော့လေအဲဒီကဟိုဟိုအိမ်မှာတောင်းလို့ဖုန်းမသုံးနိုင်TV တွေပါလေမရှိအဲ့လိုအရန်ခေါင်ပြီးတော့တော်တော်ဆင်းရဲတဲ့မိသားစုအဖေကြီးကလည်းအဲ့လိုမျိုးပေါ့နာတာရှီယောဂသင်ပြီးပေါ့လေအဲ့ဒီမှာမောင်နှမကြီးလည်းများတယ်အဲ့အဲ့ချိန်မှာသူ့အနေနဲ့နောက်ဆုံးတော့ဒီအိမ်ကူလုပ်ခဲ့တာလေအဲ့မှာသူတွေ့ရတဲ့ဘဝစကြာပေါ့အဲ့လိုမျိုးလို့ဆိုတော့အရှိကာရိုက်တာတွေနဲ့တော့တော်တော်ကိုပွဲအရှိမှာတော့သူချစ်ခင်တော့ဆိုအရန်လှုပ်ရတယ်ပေါ့နော်အဲ့လိုရင်သွေးမှလည်းမနီစစ်တို့ဆိုလို့ရှိရင်တော့အကြောတင်ရအဲ့ခုဒီပုန်းကုံကာရိုက်တာလေးဆိုလို့ရှိရင်အဲလုံးဝကိုလို့ညင်ပြီးတော့အေးရတယ်အဲဒါမဲ့လို့သူကလည်းလို့အရင်ကလို့တက်မှာငဲချက်တက်တယ်လို့ပြောမှာပေါ့နော်ပုန်းကုံကအဲ့လိုမျိုးစားတွေ့ပြီးကြတယ်အဲ့လိုမျိုးသားကိုအယုံလွယ်ပလိုက်တော့တာပဲသိရမယ်အဲ့ကိုဇက်ဖက်နေနေတော့သူ့ကိုလေးအသေးရပေါ့နော်ဩโอเคကောင်မလေးကလည်းခုမှမြုပ်တက်လာရီစားထားခြင်းပြန်ပြီကိုတိုင်းပေါ့ไอ้แค่โอ้ไรเดอร์เนี่ยตัวนี้ไล่อ่ะเลยไรเดอร์กูเนี่ยไอ้ไฟไปไกลพี่แล้วไอ้หลุลงไปอ่ะไฟเตอร์ก็เนเน่ๆตีนี่เลยป่ะเนาะพี่แล้วนี่อ่ะแหละเป็ดတော့นี่อ่ะแหละไม่กลางรู้ป่ะอ้าวไอ้ติลงอ่ะเว้ยกูเนเน่กูก็ลงอ่ะเนเน่แค่แค่เลยป่ะเนาะเนเน่โหอาเซนจะโชว์หาไอ้อย่างนี้จ้ะแล้วพี่ป่ะ
အစင်မပြေရလေးဖြစ်နေတော့လို့ IT လုံးအောင်မှာတမျိုးပဲလို့ဒါတစ်ခါမှလည်းမလုပ်ဘူးပေါ့တော့ရေအားအရန်တန်ပြီးပိုက်ကလည်းနည်းနည်းဒီချက်တုတ်ပြီးတော့ရန်ရေအားတန်တဲ့ကြမ်းလေးပါတယ်ဆိုလို့ရှိရင်ဘို့တို့ဘယ်လိုပြောမလဲရေပိုက်လို့ရှိရင်ရန်ရေအားတန်တဲ့ပိုက်ပြပါအဲ့လိုမျိုးဆိုရင်တော့နည်းနည်းအဲ့လိုဖြစ်တတ်တယ်ပေါ့ဒါလေးပိုက်ကရေအားတိတ်မတန်ဘူးနော်ဖြစ်ပါမလားဆိုဒါပေမဲ့အဲ့လိုပေါ့အစင်ပြေအောင်လေးရိုက်ကြည့်လိုက်ရတာပေါ့နော်အဲ့ဒီအချိန်မှာတော့ဟာသလေးဖြစ်သွားတာပေါ့ဟုတ်ပြစ်တဲ့လေရေကောင်းတော့ပိတ်လိုက်ပါလားဒါဆိုလေရေကောင်းလာပိတ်ပေးခြင်းနဲ့ပေါ့နော်အော်ဒီရေကောင်းပိတ်လိုက်ပြီးွားတာမိကိုလည်းမိွားရေကောင်းပိတ်လိုက်ပြီးွားရတာပိတ်လွတ်ချလိုက်ပိတ်လွတ်ချလိုက်ပြီးအဲ့လိုမျိုးလေဟိုဒီလုံးဝမကူတန်ဖြစ်ရေလည်းအရင်ချက်ပေးတယ်အဲ့လိုမျိုးလေရေကူးခံဆိုရင်တော့မလေးပို့လို့ရန်နစ်နစ်တဲ့ဟာဆိုရေမကူးတတ်တော့လေဝင်းတော့မဆိုင်ဘူးလေရေရန်ကြောက်တဲ့တော့ပါတယ်အဲ့ရှက်လေတော်တော်ရိုက်လိုက်ရတယ်ဘိုးညနေမောင်လာနဲ့စပြီးတော့ရိုက်တယ်အဲအဲ့ဒီခံရိုက်ပြီးတော့ဟိုမင်းအမပြီးသွားတယ်ဟိုလမ်းပေါ်မှာမိုးရွာတယ်စင်းပေါ့ပြေးပြီးငိုရဲစင်းဒီတက်ကနဲ့အဲ့ဒါကတော့ရိုက်ရတာပေါ့နော်ဒီတက်ကခေါ်ပြီးတော့အဲမိုးတူနဲ့ရိုက်ရတာဆိုအရေကူးကန်နဲ့ရနေပြီးတော့ည12နာရီအဲ့ဒီမောင်လာနဲ့ည12နာရီထိပြီးအဲ့တော့တောက်လျှောက်ရေသူကြီးနဲ့လူကြီးရိုက်ရတာပေါ့နော်ရေကူးကန်စင်းနေရိုက်တယ်အဲ့ပြီးသွားပြီဆိုဒီတက်ကနဲ့မိုးတူစင်းနေရိုက်တယ်ဆိုမဲ့ဆိုတခါလဲဆိုဆိုပြီးတော့အဲ့လိုမျိုးရိုက်လိုက်တာပေါ့နော်အဲ့ဒီနေရာလဲတကယ်လဲဟိုကိုတွက်လဲအမတ်တရားလဲများတယ်လို့တကယ်လဲသူ့မမန်းနဲ့ရိုက်ခဲ့ရတယ်ပေါ့ပြီးတော့ဘောကဂျင်းကူးတက်တော့ခါကျတော့ဂျင်းငုတ်တာလဲလို့တတ်လို့မကောင်းအဲ့လိုမျိုးခဏလိုက်ငုတ်လိုက်ပြန်ပေါ်လာတယ်ခဏလေးငုတ်လိုက်ပြန်ပေါ်လာလိုက်ရအောက်ထဲမှာလဲတော်တော်ကြာကြာနေဖို့ပေါ့နော်အဲ့တော်တော်ကိုအားယူပြီးတော့ရိုက်ခဲ့ရတယ်ကတ်တွေလဲခဏခဏရိုက်ခဲ့ရတယ်အဲ့ဒါတော့တော့ကြာသွားလိုက်ရင်ပြန်ပေါ်ကြာပေါ့အဲ့မှာဘိုးတို့ဒီမှောင်ပြီဆိုတာနဲ့စရိုက်တာအဲ့ဒီကူကန်ထဲမှာဟိုညဟိုလောက်ထိ9နာရီလောက်ထိအဲ့လိုပေါ့အဲ့ကနေမှာဘိုးတို့လမ်းပေါ်သွားပြီးတော့ဒီတက်ကနဲ့မိုးရေမိုးရွာတဲ့ဆင်းရိုက်ရတာဆိုတော့လေအဲ့နေရာတော့လိုမျိုးတော်တော်တော်မှာစိတ်တက်ပြီးတော့တော့ပေါ့နော်ဟုတ်ဆက်ရလိုက်ပေါ့လေခဏခဏဆက်တယ်ဟုတ်ကဲ့အဲ့မှာလေးရဲ့ဘိုးနဲ့တူတူရေငုံရတဲ့ဒီကင်မရာမန်ကလည်းရေငုံရတယ်ဘိုးနဲ့တူပြကို့အဲ့လိုမျိုးဆွဲတင်ရတဲ့ကောင်လေးတယောက်လည်းပါအဲ့သူတို့ကတော့ဟိုယောက်ျားလေးဆိုတော့ပေါ့နော်အဲ့လိုမျိုးသူတို့လည်းတော်တော်လေးကိုအဲ့လိုမျိုးဟုတ်ဟိုအများကြီးဘို့အတွက်စူးစမ်းကြရဒီကားအတွက်စူးစမ်းကြရပေါ့နော်ဟုတ်တယ်အဲကားမှာပါတဲ့ဒီတင်းကြီးကလည်းတကယ်ကိုတက်ညီလက်ညီနဲ့အလုပ်အရန်စူးစမ်းကြရပေါ့နော်တော့ဟုတ်တော့တခါမှဟုတ်တယ်ဘို့အတွက်လို့ဒီအဲ့လိုမျိုးငုတ်တာဒီမြစ်တာမြိုက်ပြီးတော့လေနည်းနည်းတော့ခက်ခဲတယ်အဲဒါလည်းအမတ်တရပေါ့နော်ဟုတ်ကလေးရောကြောက်တယ်စကားလည်းမစကားလည်းမကြောက်ဘူးကလေးကငလာဆန်သားတဲ့ခါမှာတော့ရောက်ပေးလိုက်တဲ့ခါကျတော့လို့ရှိမှပေးချောက်လိုက်ဟာဟာဟုတ်တယ်အိုင်ခန်းလေးရောက်မှလေကိုကစက်ဖက်နေတယ်ဟဲ့လို့ကောင်းမလေးရလေလို့ကိုရောလို့ပြောရပေါ့နော်အဲပေးရတယ်ပေါ့အဲ तू ကကြောက်ရတယ် तू အရန်ကိုချစ်ပြီးတော့ तू ကဒီတရားကိုရန်ချစ်ယူတွတ်ပြီးတော့ तू အိမ်တော့ယူဖို့ဒီကစဉ်းစားလိုက်တာကိုစချစ်ခရရတယ် तू ယူဖို့ဒီစဉ်းစားလိုက်တာဆိုတော့အဲ့မှာကောင်းမလေးကအလင်ခံရတော့တာပဲလို့အဲ့အဲ့ကြတော့သူအရင်စိတ်နာပြီးတော့အဲသူဒါမှမတွေးတော့ပဲနဲ့အဲ့လိုမျိုးသူကလည်းစာသူရတုံ့ပြန်မှုလေးတစ်ခုပေါ့ဟုတ်အဲ့ဒါကတော့ဘိုးကိုချစ်ချင်တာလေလေတွေ့ရတယ်ဟုတ်ဟုတ်အပြင်မောင်းကိုအဲ့လိုမျိုးတမီးတွေရတယ်ပြပြနေလို့ရှိတယ်ဟုတ်အဲဘိုးတို့ဒီဝါရီတရုတ်ဆောင်နေရိုက်ရတဲ့အခါမှာတကယ်ကိုပညာတွေလည်းရတယ်အတွေ့အကြုံတွေလည်းရတယ်ဉာဏ်လေးတို့ဆိုတာတကယ်ကိုပါရမီပါပြီးတော့တော်တဲ့အာပေါ့နော်တကယ်ဝါရီတရုတ်ဆောင်ကြီးနဲ့အခုမှဘိုးကစပြီးတော့စုံလာတာပေါ့နော်အဲ့တော့လည်းအရန်ဝမ်းသာတယ်အဲပညာတွေလည်းအများကြီးရခဲ့တယ်ပြီးတော့ shooting မှာလည်းအဲဟိုရိုက်ရတာ drama လာဖြစ်ပေမဲ့လည်းအဲ့လိုမျိုးအရင်နဲ့ပျော်နေရတယ်ပေါ့နော် on scene မှာလည်းပျော်ရတယ်အထမင်းစားချိန်တွေဆိုလည်းပျော်ရတယ်ပြန်လေးရကြတော့လို့ shooting ဟိုလာလို့ရှိရင်ဟင်းနေထမင်းနေအဲ့လိုအများကြီးနဲ့ချက်လာများတယ်ပေါ့နော်အဲ့လိုယူလာများဆိုဥယျာဉ်လေးရထမင်းနေဟင်းနေဝိုင်းစားကြတယ်လူစားကြတယ်အဲပြီးရင်ဥယျာဉ်လေးကျွေးတဲ့မုတ်တွေစားကြတယ်အဲ့ဒါလေးရတော့အမတ်တရားနဲ့တကယ်ကိုအဲပျော်စရာကြီးပေါ့ဟုတ်ပြင်မှာလည်းလို့နှုတ်ကြိုးရပေါ့နော် character ရခါကြောက်ဆိုအခုချိန်ကြီးဖေဖေကြီးဖေဖေကြီးနဲ့ပေါ့နော်လမ်းပြီးတော့စပစ်တယ်ပေါ့အဲ့လိုစကားတွေက character ဖေဖေကြီးဆိုတော့အဲအခုချိန်ကြီးလည်းတွေ့လို့ရှိရင်ဖေဖေကြီးပေါ့အဲ့လိုခေါ်ပြစ်တယ်ဟုတ်ဟင်းနဲ့ရလဲချစ်တော့အဲ့လိုမျိုးပေါ့ချစ်မိသွားတယ်အဲဖေဖေကြီးကိုကြာလဲသူကအဲကြောက်တော့မလို့စမ်းရတာဟုတ်တယ်လဲဆိုလဲအဲ့လိုမျိုးစကားတကားထလာရင်တော့အမျိုးမျိုးဝဇင်းသားလေးရာကြာတယ်လေအဲတချို့ຢာလေးရလဲအပြင်မှာအဲရှိကောင်းရှိနိုင်တယ်ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အဲဘိုးတို့ကတော့ဟိုဇလန်းတွေတစ်ခုတည်းလို့ရှိတော့ကောင်းဆုံးမစိတ်ပေးချင်တာပေါ့လေအဲဒီကနေပြီးတော့ပေးချင်တာလေးရတော့မိန်းကလေးအရင်မျိုးလေးပေါ့ချစ်ကိုဥစားမဖြစ်ဘူးအပြတ်သားတစ်ခုရဲရင်တစ်ခုအဲလိုမျိုးလေးလည်းပြချင်တာပေါ့နော်အဲအဲ့ဒါလေးလည်းပါမယ်ဟို
ချစ်ပေးတဲ့ပိတ်ကတိအားလုံးလည်းကျေးဇူးများကြီးတင်ပါတယ်။အနောက်ထပ်ဇလန်တွဲလေးလည်းရုပ်ရှင်ကားလေးလည်းတင်ဖို့ရှိပါတယ်။အဲ့တော့အားလုံးလည်းစောင့်ပြီးတော့အားပေးပါအောင်ကြိုဆိုပါရစေ။